မင်္ဂလာပါလိုက်ချန်နယ်နေပြန်နေကြည့်လိုက်ပါတယ်ကျွန်တော်တော့အောင်ကိုမြင်ပါဒီကဒီဗီလေးမှာတော့ကျွန်တော်သုံးနေတဲ့မီးသီးတွေမီးချောင်းတွေမော်တာတွေကဘလောက်အမ်ပီယာစားသလဲဆိုတာကိုကျွန်တော်သိရဖို့အတွက်ဘို့အမ်ပီယာမီတာလေးနဲ့ကျွန်တော်တိုင်းပြီးတော့မှစစ်စစ်ကြည့်မှာဖြစ်ပါတယ်ဒီဗီလေးရွေချက်ကတော့ကိုသုံးနေတဲ့ပစ္စည်းလေးတွေမီးသီးလေးမီးချောင်းလေးတွေကအမ်ပီယာဘလောက်စားသလဲဆိုတာကိုဘူးသူတအနေနဲ့သိစေချင်တာတော့ကြောင့်မလို့ဒီဗီလေးကိုတင်ဆက်လိုက်ခြင်းဖြစ်ပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူတိုင်းကြည့်လိုက်အောင်ဗျဒါကြီးကတော့ဘို့အမ်ပီယာမီတာလေးပါဒီမှာဘို့နေရာမှာ3နေရာပါတယ်အမ်ပီယာနေရာမှာလည်း3နေရာပါပါတယ် point ရှိကထောင်ကနန်း point နောက်ကရာကနန်းဖြစ်ပါတယ်ဒီမှာတော့ socket လေးတစ်ခုပါပါသေးတယ်ဒီဝါယာအကြီးအနီးနဲ့ socket ပါဒါကတော့ဝါယာအသေး3ဝင်ပါတဲ့ socket ပါ3ဝင်ပါ socket ကိုအောက်မှာတွဲပါမယ်နှစ်ပင်ဝါယာအကြီးကိုတော့အပေါ် socket မှာတွဲပါမယ်ဒါဆိုရင်တော့သုံးဖို့အဆင်သင့်ဖြစ်ပါပြီဒါလေးကိုတော့ကျွန်တော်ဝယ်တော့က3500ပါခုဆိုရင်တော့ဈေးတက်လောက်ပြီထင်ပါတယ်ဒါကတော့ကျွန်တော်တို့အစိမ့်မြင့်နည်းပညာနဲ့လုပ်ထားတဲ့ DC platform ဖြစ်ပါတယ်တို့ DC battery နဲ့ချိတ်ထားတာဖြစ်ပါတယ်မီတာနဲ့တိုင်းမယ်ဆိုရင်တွဲဖို့ပတ်ချလဲမှာရှိပါတယ်ဒီမီတာလေးမှာကျိုး5ချောင်းပါပါတယ်အသေးကျိုးကအနီနက်ကိုယူပြီးတော့မှဘက်ထရီနဲ့ချိတ်ဆက်မှာဖြစ်ပါတယ်ပါဝါပေးကြည့်တာပဲဖြစ်ပါတယ်အနေနဲ့အပင်သေးလေးတွေနဲ့ပါဝါပေးတာဖြစ်ပါတယ်ခုဆိုရင်ပါဝါဝင်လာပါပြီဒါပေမဲ့လို့ဘူရောအမ်ပီယာရောမပြသေးပါဘူးပါဝါဝင်နေဆိုရင်ပဲရှိပါသေးတယ်လူသုံးချောင်းတွေကနေပြီးတော့မှအဝါကျိုးကိုအပေါင်းဘက်ကိုချိတ်လိုက်မှကျွန်တော်တို့ကဒီလက်ရှိဘက်ထရီရဲ့ဘို့ကိုပြပေးမှာဖြစ်ပါတယ်ဝါရုပ်ကိုအပေါင်းဘက်မှာချိတ်လိုက်ပါမယ်လက်ရှိ power source ရဲ့ဘို့ကိုပြပါပြီ 17.8 ပါဒီမှာဆိုရင်အသေး3ပင်နဲ့အကြီး2ပင်ရှိပါတယ်အဲ့ဒီထဲကမှအသေး3ပင်ကိုအရင်ယူပြီးအနီအဝါကိုတွဲပြီးမှဖြစ်ပါတယ်ပြီးတော့အနက်ကျိုးအသေးကိုလည်းအနက်ကျိုးကြီးနဲ့တွဲပြီးပါမယ်ခုဆိုရင်တော့တာမင်နယ်3ခုရပါပြီဒီမှာနီဝါတွဲရဲ့အနက်တွဲရဲ့အနီတစ်ချောင်းတည်တဲ့နယ်ဖြစ်ပါတယ်နီဝါတော့တည်တဲ့တစ်ချောင်းနဲ့ပဲထားပါတယ်ဘက်ထရီကနေဒီနှစ်ခုကိုချိတ်ဆက်ပေးမှဖြစ်ပါတယ်နီဝါတွဲကိုဘက်ထရီရဲ့အပေါင်းနဲ့ချိတ်ပါမယ်အနက်နှစ်ပင်တွဲကိုတော့ဘက်ထရီရဲ့အနှုတ်နဲ့တွဲမှဖြစ်ပါတယ်ဘက်ထရီအပေါင်းအနှုတ်တက်ပါမယ်ခုဆိုရင်တော့ဘိုးထွက်လာပါပြီ 11.9 ဘူးရှိပါတယ်ကိုသုံးမဲ့ပစ္စည်းရဲ့ အမ်ပီယာဘယ်လောက်စားသလဲဆိုတာကိုစတိုင်းလို့ရပါပြီဒါကတော့တွဲဖို့မြည်သည်ပါကလစ်ပါတို့ရဲ့အမ်ပီယာကိုသိရဖို့အတွက်နီဝါရဲနဲ့အနီကျိုးကြီးကိုသုံးမှာဖြစ်ပါတယ်နီဝါရဲကိုမြည်သည်ရဲ့အပေါင်းကျိုးနဲ့ချိတ်ပါမယ်မြည်သည်ရဲ့အနက်ကျိုးအနှုတ်ကိုတော့အနီကျိုးကြီးနဲ့ချိတ်မှာဖြစ်ပါတယ်ဒါဆိုရင်မီးလင်းပါပြီတွဲဖို့မီးသည်လင်းပါပြီအမ်ပီယာဘယ်လောက်စားလဲကြည့်ပါမယ်ဒီမှာဆိုရင်10.8 volt ရှိတော့မှ 0.44A ရှိပါတယ်အမ်ပီယာက 0.44 ဖြစ်တဲ့အတွက်ကြောင့်မလို့440 mAh ရှိပါတယ်440 mili ampere စားတာဖြစ်ပါတယ်ဒါကတော့တွဲဖို့မော်တာလေးပါဒီတွဲဖို့မော်တာကိုကျွန်တော်တို့ကအမ်ပီယာဘယ်လောက်စားလဲဆိုတော့ကိုတစ်ချက်စမ်းကြည့်မှာဖြစ်ပါတယ်ဒီမှာဆိုရင်ကျိုးတွဲတဲ့ခါမှာတော့အပေါင်းလုံးမရှိပါဘူးဒါပေမဲ့လို့ကျွန်တော်တို့မော်တာရဲ့ဘယ်လက်ညာလက်ပေါ်မှာမူတည်ပြီးတော့မှတွဲရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တွဲလိုက်ပါပြီဒီမှာမော်တာလဲနေပါပြီဒါဆိုရင်ဒီမော်တာကအမ်ပီယာဘယ်လောက်စားလဲဆိုတော့ကိုတစ်ချက်ကြည့်ပါမယ်ဒီမှာဆိုရင် 0.32အမ်ပီယာဖြစ်တဲ့အတွက်ကြောင့်မလို့300 မီလီအမ်ပီယာစားပါတယ်ဒီတွဲဖို့မော်တာဆိုရင်300 မီလီအမ်ပီယာစားတာဖြစ်ပါတယ်မငိမ့်တော့မငိမ့်ပါဘူး290 320လဲပြောင်းလဲရှိပါတယ်ဒါပေမဲ့သူကတော့300ဝန်းကျင်ပဲစားတာဖြစ်ပါတယ်ဒီတော့နောက်တဲ့မော်တာအသေးလေးတစ်လုံးနဲ့စမ်းကြည့်ပါမယ်
ဒါကတော့3ဘူးကနေပြီးတော့မှ12ဘူးထိမောင်းလို့ရတဲ့မော်တာလေးဖြစ်ပါတယ်ဒါလေးကိုလည်းကျွန်တော်တို့ကျိုးနှစ်ကျိုးချိတ်ကြည့်ပါမယ်ဒါကမိုင်းနဲ့ကျိုးရတဲ့အနီကျိုးပါဒါကတော့အပေါင်းနဲ့ချိတ်ရတဲ့အနီအဝါအတွဲလေးပါဒီမှာ 0.23 ampere စားပါတယ်အဲ့တော့မီလီအမ်ပီယာအပြင်230မီလီအမ်ပီယာစားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမော်တာကိုသုံးမယ်ဆိုရင်ကိုယ်မှာရှိတဲ့အမ်ပီယာနဲ့ချိန်ပြီးတော့မှဘယ်နှနာရီကြာအောင်သုံးလို့ရတယ်လဲဆိုတာကိုတွက်လို့ရမှာဖြစ်ပါတယ်ဒါလေးကတော့ 503A ကျွန်တော်တို့ဖုန်းအားသွင်းတဲ့ USB အမှားကောင်းလေးပဲဖြစ်ပါတယ်ဒါနဲ့ကျွန်တော်တို့ဖုန်းအားသွင်းပြီးတော့မှစမ်းကြည့်မှာဖြစ်ပါတယ်ဒီ USB ထွက်တာကတော့ 3A 3000 mAh ထွက်တယ်လို့ဆိုပါတယ်အဲ့တော့အဲ့ဒါကိုတကယ်ထွက်မထွက်ကျွန်တော်တို့စမ်းကြည့်ပါမယ်အဲ့လိုထွက်တဲ့အခါမှာလည်းဒီဘက်က ampere ဘယ်လောက်ဆွဲစားတယ်ဆိုတာကိုကျွန်တော်တို့တစ်ချက်တိုင်းကြည့်မှာဖြစ်ပါတယ်ဒီမှာအနီကျိုးကိုအနီဝါကျိုးမှာတွဲပါမယ်ဒီဘက်က minus ကျိုးကိုတော့အနီကျိုးကြီးမှာတွဲမှာဖြစ်ပါတယ်ခုဆိုရင်တော့ဘူးကဝင်ပါပြီတွဲဖို့ ampere ကတော့မပြသေးပါဘူး00ပဲရှိပါသေးတယ်နောက်တော့ဒီဘက်မှာမီးပြလေးလင်းနေပါပြီမီးအားစီးကူးနေပါပြီအဲဆိုရင်ဒီထဲမှာမီးအားဝင်နေပြီဒီကနေတစ်ဆင့်ကျွန်တော်တို့ကဖုံးအားသွင်းကျိုးနဲ့ဖုံးအားသွင်းကြည့်မှာဖြစ်ပါတယ်ဒါကတိုက်စီပါဖုံးကိုကျွန်တော်တို့တစ်ချက်အားသွင်းကြည့်ပါမယ်အဲဆိုရင်ဖုံးအားဝင်ပါတယ်ပြီးတော့ကွစ်ချက်လေးပြပါတယ်ကွစ်ချက်ဆိုရင်ကျွန်တော်တို့ကပုံစံက3000 mAh ဝင်နေဆိုတဲ့သဘောပါတနာရီကို3000 mAh ဝင်နေဆိုတဲ့သဘောပါဒီမှာတော့ဆွဲထားတဲ့ ampere က 0.8 0.83 ညဒီမှာဆိုရင် 0.79 ဖြစ်ပါတယ်ဘာလို့ဒီကနေပြီးမှဆွဲလိုက်တဲ့ ampere က ampere 0.09 0.09ကနေပြီးမှဒီဘက်ကိုဆွဲပါတယ်ဒီကနေပြီးတော့မှကျွန်တော်တို့က 3A ပြန်ထွက်တာဖြစ်ပါတယ်ဒီမှာဆိုရင်ကြည့်လို့ရပါတယ် fast charging ဖြစ်ပါတယ်ဒါဆိုရင် QC ဝင်နေတာဖြစ်ပါတယ်ဒါဆိုရင်ဒီကောင်ကအယူမှာတော့ဒီ ampere နည်းနည်းကိုယူပြီးတော့မှ3000 ampere ကို3000 mAh ကိုပြန်ထုတ်တာဖြစ်ပါတယ်ဒီမှာဆိုရင်ဒီက fast charging ဖြစ်ပါတယ် ampere 50လောက်ကိုယူပြီးတော့မှ ampere 3000ထိထုတ်ပေးတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့5 volt နဲ့စမ်းကြည့်မှာဖြစ်ပါတယ်ဒါဆိုရင်ဆိုတော့အတိုင်းပဲတွဲဖို့နဲ့တွဲသလိုပဲဒီကနီဝါကျိုးကိုအနီနဲ့တွဲမှာဖြစ်ပါတယ် plus နဲ့တွဲမှာဖြစ်ပါတယ်ဒီကအနက်ကျိုးကိုတော့ဘက်ထရီရဲ့အနက်ကျိုးနဲ့တွဲမှာဖြစ်ပါတယ်မစင်ကြည့်လိုက်မစင် 5.1 volt ရှိပါတယ်ဆိုတော့ဒါကကျွန်တော်တို့ 3.7 volt ကနေပြီးတော့မှတွဲဖို့ထိသုံးရတဲ့မော်တာလေးပါအဲ့ဒါတစ်ချက်မောင်းကြည့်ပါမယ်ဒါလေးလေပါတယ်ဒီမှာဆိုရင် 4.8 volt ရှိပြီးတော့မှ ampere က 0.07 ampere ပါအဲဒါဆိုရင်80 milli ampere ရှိပါတယ်ဒါဆိုရင်ဒီမော်တာလေးက80 milli ampere စားတာဖြစ်ပါတယ်5 volt နဲ့မောင်းမယ်ဆိုရင်80 milli ampere စားတဲ့မော်တာလေးပဲဖြစ်ပါတယ်ဒီမီတာလေးရဆိုရင် digital meter မလိုဘဲနဲ့ဘို့ရော ampere ကိုကျွန်တော်တို့ကတိုင်းယူလို့ရမှာဖြစ်ပါတယ်ခုဆိုရင်တော့ဘို့ ampere ကျိုးတွဲနည်းနဲ့တိုင်းတာစစ်စစ်နည်းလေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြမှာဗျ